ကျွန်တော်ရက်ွက်ကအချုပ်မှုအဖွဲ့ရနေပြီးတော့ကောက်ခံပါတယ်တေကောက်သီးစားတင်ဟန်းဆိုပြီးကောက်ခံပါတယ်တေကောက်သုံးတောင်တော့စာအုပ်ရှိတယ်စာအုပ်ရှိတယ်လူတစ်စာအုပ်ရှိတယ်လူသုံးတောင်တော့ကောက်ခံပါတယ်နောက်ပြီးတော့ဒီထဲမှာလေလုံးဝမဆိုင်ဖိနေလူတွေလည်းသူတို့ဘန်စာအုပ်များလုပ်ပေးတာပဲအေကအမှန်ကန်ကျွန်တော်တို့စိုက်နေတဲ့လူတွေကိုအပြည့်ဝထုတ်မပေးပါဘူးအဲ့ဒါကြောင့်လို့ကျွန်တော်တိ